ကဲအခုဆိုရင်တော့ကျွန်တော်တို့စကန်းသိမ်းပြီးပြန်လာတာဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းကမ်ဘလူမျိုးနယ်ကိုဝင်ရောက်နေတဲ့စစ်ကောင်စီနဲ့ဖြူစောတီပူပေါင်းစစ်ကြောင်းဟာဒေသခံပြည်သူ90ကျော်ကိုဖမ်းဆီးသွားပြီးတင့်ကားတရင်တက္ကရာ63936ကိုပို့ဆောင်ထားတယ်လို့ဒေသခံတွေထံကနေသိရပါဗျ။စစ်တပ်နဲ့ဖြူစောတီအင်အား150ပါစစ်ကြောင်းဟာကမ်ဘလူခရိုင်အတွင်းကကြည်စုကြောက်တိုင်နဲ့ဝက်တိုးရွာဘူးကြီးစတဲ့ကျေးရွာတွေကိုဝင်ရောက်ကာနေအိမ်တွေကိုမီးရှို့ဖျက်ဆီးပြီးဒေသခံတွေကိုဖမ်းဆီးခေါ်ဆောင်သွားခဲ့တာပါ။ဖမ်းဆီးပြီးတော့မှဒီကမ်လူမျိုးပေါ်မှာရှိတဲ့တင်ငါတက်ရင်6006ပေါ့နော်အဲ့ဟိုမှာခေါ်သွားတယ်လို့ကျွန်တော်တို့သိရပါတယ်စစ်တင်နှန်းပေးခြင်းလို့ဖမ်းဆီးခေါ်ဆောင်သွားတယ်လို့လည်းကျွန်တော်တို့ခန့်မှန်းရတာပေါ့နော်ဆရာအော်တိုဘာလ30ရက်နေ့ကနေနိုဝင်ဘာလ4ရက်နေ့ထိဖမ်းဆီးခံရတဲ့ပြည်သူ92ဦးရှိနေပြီလို့သိရပြီးအမျိုးသမီးရောအမျိုးသားပါအသက်ရွယ်အမျိုးမျိုးပါဝင်တယ်လို့ဆိုပါတယ်အဲ့ဒီစစ်ကြောင်းဟာပြီးခဲ့တဲ့အော်တိုဘာလ30ရက်နေ့ကကြည်စုရွာကိုဝင်ရောက်ခဲ့ပြီးဖုံးကြောင်းနှစ်ကြောင်းကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ခေဦးမျိုးနဲ့မုံလကြီးရွာကခရစ်ယာန်ကျောင်းကိုဒရုန်းနဲ့ပုံချဖျက်ဆီးခဲ့ပြီးအစ္စလမ်ဘာသာဝင်တွေရဲ့ပလီကျောင်းကိုလည်းမိရှုဖျက်ဆီးခဲ့သေးတယ်လို့ဒေသခံတွေကအေရီအိုရီကိုပြောပြကြပါတယ်။ကမ်လူခိုင်ထဲမှာဒီစစ်ကောင်စီနဲ့ပြူစောထိပ်ပေါင်းပြီးတော့မှဒီဟိုပါပေါ့နော်ဒီအပြစ်မဲ့ပြည်သူတွေရဲ့နေအိမ်တွေမိရှုတာမျိုးတွေရှိတယ်နောက်ထပ်ဒီအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးသွားတာတွေရှိတယ်ပေါ့နော်ဒါမျိုးလောက်ရက်တွေလောက်တယ်နောက်ထပ်ဒီတချို့နေရာတွေမှာဒီအရက်သားတွေကိုတတ်ထားခဲ့တာမျိုးညှဉ်းပန်းနှိပ်စက်ထားခဲ့တာမျိုးအဲဒါမျိုးတွေလည်းကြုံရတယ်ပေါ့နော်ဒီလိုဖြစ်စဉ်တွေဒီကမ်ဘလူခရိုင်ထဲမှာအများကြီးပေါ့လေဆရာကမ်ဘလူခရိုင်မှာ950ဆရာတော့ဥဝါတော်ဥဆောင်တဲ့ပြူစောတီတက်တွေအားကောင်းပြီးစစ်ကောင်စီရဲ့စစ်စင်ရေးတွေမှာပါဝင်နေတယ်လို့ဒေသခံတွေကပြောပါတယ်တော်လိုင်းတက်ပွဲတွေနဲ့တိုက်ပွဲဖြစ်ပွားတာမျိုးမရှိပဲခြေရာတွေကိုဝင်ရောက်လာတဲ့စစ်ကြောဟာနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာကြောင့်စစ်ကြောဝင်ရောက်ခဲ့တဲ့9ရက်တာကာလအတွင်းနေအဆောက်အဦပေါင်း900ကျော်ကိုဖျက်ဆီးဆုံးရှုံးခဲ့ရတယ်လို့သိရပါဗျ